အမေရိကန်ဒီမိုကရက်တစ်ပါတီရဲ့၅ချိန်မြောက်ပါတီတွင်သမ္မတလောင်းဒီစကားစစ်ထိုးပွဲကိုတော့ဂျော့ဂျီယာပြည်နယ်အတ္တလန်တာမှာဒီနေ့ကျင်းပမှာပါသမ္မတဒေါ်နယ်ထရမ့်နဲ့ပတ်သက်ပြီးတော့ဒီသမ္မတအပေါ်တရားစွဲဆိုရင်မကြခင်တုန်းကပေါ်ပေါက်ခဲ့တဲ့ဝါရှင်တန်ကလှုပ်လှုပ်ရှားရှားအဖြစ်ပြက်တွေကြီးစိုးနေတဲ့ဒီသမ္မတကိုယ်စားလှယ်လောင်းရှင်းပြိုင်မှုမှာဒီမိုကရက်တစ်ပါတီကကိုယ်စားလှယ်လောင်း၁၀ဦးအပြန်အလှန်စကားစစ်ထိုးကြမှာပါဒီမိုကရက်တစ်ရဲ့စကားစစ်ထိုးပွဲအကြောင်းနဲ့ပတ်သက်လို့ VOA နိုင်ငံရေးရာသတင်းတောက်ဂျင်းမက်လုံသတင်းပေးပို့ထားတာကိုမှတ်သင်ကြည့်ထိုက်ကပြောပြပါလိမ့်မယ်ရှင်ဒီမိုကရက်ကိုယ်စားလှယ်လောင်းတွေရဲ့စကားစစ်ထိုးပွဲမှာထိတ်ကပြေးနေတဲ့ဒုတိယသမ္မတဟောင်းဂျိုးဘိုင်ဒန်နဲ့မက်ဆာချူးဆက်အထက်လွှတ်တော်အမတ်အဲလစ်ဘက်ဝါရင်တို့နှစ်ဦးကစင်းမြင်ဗဟိုချက်မှာနေရာယူကြပါမယ်ဒီကြားထဲမှာအများစိတ်ဝင်စားနေသူတဦးကတော့အင်ဒီယားနာပြည်နယ်ဆောက်ပန်းမြို့တော်ဝင်ပီဘူဒီချက်ဖြစ်ပါတယ်။လာမယ့်ဖေဖော်ဝါရီလမှာဒီမိုကရက်ပါတီတွင်သမ္မတကိုယ်စားလှယ်လောင်းမဲပေးပွဲတွေကျင်းပမယ်။အိုင်အိုဝါပြည်နယ်မှာဘူဒီချက်ကဥဆောင်နေတယ်လို့လူမှုစစ်တမ်းတွေကဖော်ပြပါတယ်။The more voters hear my message. ကျွန်တော်တရင်စကားကိုမဲဆန္ဒရှင်တွေပို့ပြီးတည်လာတဲ့အတူသူတို့ရဲ့ထောက်ခံမှုပိုရလာပြီးကျွန်တော်တို့တွေပို့ပြီးအခြေခံလာပါတယ်။နိုင်ငံလုံးဆိုင်ရာလူမှုစစ်တမ်းတွေမှာဥဆောင်နေစေဖြစ်တဲ့ Mr. Biden ကတော့သူဟာနောက်နှစ်မှာသမ္မတ Trump ကိုအနိုင်ယူနိုင်မဲ့အားအကောင်ဆုံးကိုယ်စားလှယ်လောင်းဖြစ်တယ်လို့ပြောဆိုနေပါတယ်။ Let me say this. Whomever among us ends up being the nominee. Democrat Party ကိုယ်စားလှယ်လောင်းဖြစ်ကျွန်တော်တို့ကဘယ်သူပဲရွေးချယ်ခံရနောက်လာမဲ့သမ္မတစ်အနေနဲ့ကိစ္စကြက်ကြီးနှစ်ခုမလွဲမသွေခြင်းဆိုင်ရမှာပါအဲ့ဒါကတော့သဘောတော်ကွဲပြားနေတဲ့နိုင်ငံတစ်ခုနဲ့ဖျူဖျဲဖြစ်နေတဲ့ကဘာဖြစ်ပါလဲဒီမိုကရက်ပါတီသမ္မတလောင်းဖြစ်ရေးရှင်းပြိုင်မှုမှာထိတ်တန့်ကိုယ်စားလှယ်လောင်းတဦးဖြစ်တဲ့အထက်လွှတ်တော်အမတ်ဝါရန်ကတော့အားလုံးအတွက်အစိုးရရဲ့ကျန်းမာရေးစောင့်ရှောက်မှုအစီအစဉ်နဲ့အကျိတ်အနယ်မဲဆွယ်နေတာပါCome caucus for me. ကိုစလေလောင်းမဲပေးပွဲမှာကျမကိုထောက်ခံကြပါဒီအချိန်ကမျော်လင့်ချက်ကြီးကြီးမားမားများများထားပြီးအနိုင်ရရေးအကျိတ်အနေဂျိုးပန်းရမယ်အချိန်ဖြစ်တာကြောင့်ကျမနဲ့အတူဂျိုးပန်းကြားရအောင်ပါအခုစကားစစ်ထိုးပွဲမှာမပါတဲ့ဒီမိုကရက်ကိုစလေလောင်းအစ်စ်တဦးကတော့မက်ဆာချူးဆက်အုပ်ချုပ်ရေးမှူးဟောင်းဒီဘဲပက်ထရစ်ဖြစ်ပါတယ်ပြီးခဲ့တဲ့သတင်းပတ်ကမှပါတီသမ္မတလောင်းအဖြစ်ဝင်ရွေးမယ်လို့ကြေညာထားသူပါ This campaign andဒီ COA ဟာဆိုရင်ကျွန်တော်တို့ပြည်သူတွေကိုစီးလုံးစေမဲ့အခွင့်အရေးတစ်ခုလို့ရှုမြင်ပါတယ်။နယူးယောက်မြို့တော်ဝင်ဟောင်းနဲ့ဘီလီယံနာတတိမိုက်ကယ်ဘလူးဘတ်လည်းဒီမိုကရက်သမ္မတလောင်းရွေးချယ်ပွဲမှာပါဝင်လာနိုင်ခြင်းရှိနေပါတယ်။ကိုယ်စားလှယ်လောင်းအသစ်တွေထပ်ပြီးဝင်လာနေတာကြောင့်လက်ရှိရှင်ပြိုင်နေကြသူတွေရဲ့အခင်းကျင့်နဲ့ပတ်သက်ပြီးမေးစရာဖြစ်လာတယ်လို့သုံးသပ်သူလယ်ရီဆာဘတ်တိုကပြောပါတယ်။ It's obvious many democratic leaders are very democratic ကောင်းဆောင်တွေကလက်ရှိ democrat party ရဲ့ထိပ်ပိုင်းအခင်းကျင့်ပေါ်မှာစိတ်ပြီးစိုးရိမ်နေတယ်ဆိုတာကရှင်းပါတယ်။ကိုယ်စားလှယ်လောင်းတိုင်းမှာပြဿနာတွေရှိနေပါတယ်။စိတ်ပြီးအသက်ကြီးနေတာအသက်ငယ်နေတာအတွေ့အကြုံရင့်ကျက်လွန်းနေတာအတွေ့အကြုံနယ်ပါးလွန်းနေတာဒါအပြင်လက်ဝဲဝါဒီဆန်လွန်းနေတာလက်ရဝါဒီဆန်လွန်းနေတာမျိုးစုံရှိနေတာပါအတ္တလန်တာကစကားစစ်ထိုးပွဲမှာတော့ဗမောက်အထက်လွှတ်တော်အမတ်ဘာနီဆန်ဒါစ်ကယ်လီဖိုးနီးယားအထက်လွှတ်တော်အမတ်ကမလာဟဲရစ်မင်နီဆိုတာအထက်လွှတ်တော်အမတ်အီမီကလိုဘိုချာနဲ့နယူးဂျာစီအထက်လွှတ်တော်အမတ်ကိုရီဘိုကာတို့အပါအဝင်တခြားကိုယ်စားလှယ်လောင်း၈ဦးတို့လည်းပါဝင်ချမှာဖြစ်ပါတယ်